안녕하세요, 여러분. 그 알롬에 민글라바 디카마라. 저는 우리가 방세 빙하롱고 셀레비어 외면 비마 비바레. 이니가 인사리리레 타메로 묘레마르크냐? 인사리리 마타야디레 두리레 코멘마 뽀삐타로 야바레크냐? 게다소인 방세 빙하롱가 바리 핌레 소라고 찌라야오마. 요리지면서는 아로메 냐시 쇼니메 데마레. 게다소인 르구 요신소아네 저는 심야베마 피바레. 가나다라리 야비소인 디강리가 르다바비. 에다소인 까따 파사자 Kata pasaca ka pangsa bing alo ne ma pa we ma de. Kata pasaca. Aiso ji ba no ka ta pa sa ca. Kata pasaca. Kana ta la ma pa sa a ca sa ka ta pa ha. Kata pasaca. Lo li de. No ga ni la dan ya ni ya ma phit ba de. Ke da so yin jano ro ka twa la ya ma. ကကိုဘယ်လိုရေးမလဲဆိုတော့ကျွန်တော်တို့ကကိုသင်ပြီးပြီဖြစ်ပါနော်ကကိုသင်ပြီးပြီဖြစ်လို့ကဘယ်လိုလေးလဲဆိုတော့ဒီလိုလေးပါအဲ့ဒါကိုကနှလုံးကိုကျွန်တော်တို့ပေါင်းလိုက်မယ်ခင်ဗျာကနှလုံးပေါင်းလိုက်မယ်ဒီလိုလေးကနှလုံးဆိုရင်ကဖြစ်ပါတယ်ကနှလုံးဆိုရင်ကဖြစ်သွားမှာဖြစ်ပါတယ်ကကိုနှလုံးပေါင်းတာကဖြစ်ပါတယ်ဒါဆိုရင်ကရလာပါဖြစ်ပါတယ်ကပြီးတော့ဘာလာတောင်ဆိုတော့တဝင်ပူလာပါတယ်ကတတကကျွန်တော်တို့ဒါနှလုံးဖြစ်ပါတယ်ဒါရေးဒါဝဆိုင်နှလုံးကိုနှလုံးစင်မှာကတရမယ်နော်ဒါနှလုံးဆိုတော့တဖြစ်ပါတယ်ဟောမတင်ရင်လည်းလိုက်ရေးလို့ရပါတယ်နော်အရေးပြီးတော့ကျွန်တော်မရှင်းတာရှင်း comment မှာရေးခဲ့ပေးလို့ရပါတယ်ဒါနှလုံးကနှလုံးဆိုရင်ကကြီးဖြစ်ပါတယ်ဒါနှလုံးဆိုရင်တဝင်ဘူးဖြစ်ပါတယ်ပတောက်ကကြောတော့ကျွန်တော်ဘာနှလုံးဖြစ်ပါတယ်ဘာနှလုံးဖြစ်ပါတယ်ဒါဆိုရင်ပတောက်လေးရမှာဖြစ်ပါတယ်ကတာပရမယ်နော်ပါကပါလေးကိုနှလုံးပူมาဖြစ်ပါတယ်ဒါဆိုရင်เนาะပါလေးဖြစ်သွားมาဖြစ်ပါတယ်အားလုံးပဲရကြမယ်ထင်ပါတယ်ဒါဆိုရင်စကတော့စလေးနှလုံးကိုစလင်းကိုနှလုံးပေါင်းလိုက်တာဖြစ်ပါတယ်ဒါဆိုရင်စလင်းကိုနှလုံးပေါင်းတော့စအတန်အတွက်ကတော့ကျွန်တော်တို့အတူတူပဲเนาะရင်းနှီးလေးပဲ꿰သွားတာဖြစ်ပါတယ်စဒါလေးကစာလုံးနှလုံးဆင်းဝင်စဆိုရယ်ပြီးလေးရမှာဖြစ်ပါတယ်စပြီးရင်ကြဆိုတော့ဘလို့ဖြစ်မလဲဆိုတော့ကြကကြနှလုံးပေါင်းထားတာဖြစ်ပါတယ်ဒီလိုလေးကကြမို့လားဒီလိုလေးကြားကိုကြားနှလုံးဆိုတော့ဒီလိုလေးဖြစ်ပါတယ်အဲ့ဒါမှကျွန်တော်တို့ပူရေးရမှာဖြစ်ပါတယ်ကြားနှလုံးဆင့်ဒီလိုလေးကိုဒီလိုလေးပေါ့ခင်ဗျာကျွန်တော်ကတော့မညီတော့ပါဘူးရေးမှဆိုရင်တော့နှလုံးကိုကျွန်တော်တို့ဒီလိုလေးဒီလိုလေးပါတက်တက်ရရလေးနဲ့ညီညီလေးရေးရင်ပိုကောင်းပါတယ်ခင်ဗျာကတာပါစာကြသူကတော့ပေါင်းဆက်ပြီးငါးလုံးထဲမှာပါဝင်ပါတယ်အဲဆိုရင်တော့ B က19လုံးဖြစ်သွားမှာပေါ့နော် B က14လုံးပေါင်းဆက်ပြီးရ9လုံးဆိုတော့19လုံးဟုတ်ပြီနော်အဲဆိုရင်ကျွန်တော်နဲ့အတူတူလိုက်ရေးကြည့်လိုက်ရအောင်ပါကကိုရေးမယ်ဆိုတော့ကနှလုံးကနှလုံးနော်
cáp yếu ta ta thua ta nè lo học bi ta biếu ba tao cá ba nè lo ba nè lo bu lai gì ba tao chém mẹ ra bi đó sa nè lo ngã sa lấy nách khá rồi nhé sa chém ba mẹ cái ta phát sa cha cha số đó cho nó cha gô nè lo bu ba mẹ thì lưu lý bỏ bia học bà bì ta số nhé cả ta bà sát chạ cô đi vào đà sạc á bóng xe bì ngà lâu lời lưu cú gù nè giá trị đoà mạp chế bà đế nó gù chi nì đế tao ngà rì nì gù mòn mà rì lè giá đoà mẹ lưu thầy mà rì kìm nha cho nó gù ảnh giá lý đi lè thay bì mẹ lưu nhuận lên mà rì kìm nha mà tì ra xin lè cho nó gù gò mạng mà dì bì gà lưu giá bà đế tiến trên thả đế xa lý đế gù cho nó yè gò mạng mà là thay bì lưu giá bà đế kìm nha kể đa số nhé bí sắc gồ lông giá mạng lưu nhuận lên mà đế kìm nha nào là mẹ video đế mà lè xa lè video đế bế bảo mẹ kìm nha à lông gù chê dù ở thu bè tình xì bà đế kìm nha